ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးခရိုင်ကြောက်တလုံးကြီးမြို့နယ်ခွဲမှာပအိုပီတူစစ် PNA ကပအိုအမျိုးသားလူမျိုးရေးတမတော် PNA ရဲ့နာမည်ကိုအလွဲသုံးစားလုပ်ပြီးလူတစ်ဆူဆောင်းနေတယ်လို့ဒေတာခန့်တွေကပြောပါတယ်။ကြောက်တလုံးကြီးမြို့ပေါ်မှာစနေဝါရီလ26ရက်နေ့ကနေဒီနေ့အချိန်အထိ PNA တပ်ကလူတစ်ဆူဆောင်းနေပြီးအသက်18နှစ်ကနေ40နှစ်ကြာအမျိုးသားတွေအနေနဲ့အိမ်ထောင်စုတစုမှာတယောက်ပါဝင်ဖို့ပြောဆိုထားတယ်လို့ဒေတာခန့်တွေကပြောပါတယ်။တတတစ်ဆူဆောင်းရမှာစစ်အသုံးစရိတ်အတွက်တရားကိုစက်တသိန်းလဲထည့်ဝင်ရမှာဖြစ်ပြီးလူမလိုက်နိုင်တဲ့အိမ်တွေနဲ့အမျိုးသားမရှိတဲ့အိမ်တွေကတအိမ်ကိုတိန်း20ပေးရမယ်လို့ဆိုပါတယ်။ PNA အနေနဲ့ PNA ရဲ့နာမည်ကိုအလွဲတုံးစားလုပ်ပြီးလူတစ်ဆူဆောင်းနေတာအခုမှမဟုတ်ဘဲအရင်ကတည်းကဖြစ်တယ်လို့ PNA စစ်ဖက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတို့ကပြောပါတယ်။